ရခိုင်ပြည်နယ်ရန်ပြည်မြို့နယ်မှာတောင်ဝင်ကျနေတဲ့မူလာရန်ပြဆီယာမှာဒေါ်မေဇင်နဲ့ဟာကျောင်းသွားချိန်လမ်းမှာလေဝဲညက်အသက်ခံခဲ့ရပြီးဖြစ်စဉ်ရဲ့ကျူးလွန်သူကိုဒီဇင်ဘာလ17ရက်နေ့မှာရဲတပ်ဖွဲ့ကဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။ကျူးလွန်သူမှာအသက်21နှစ်ရှိရွှေထူကောင်အေဂျင့်ဆိုသူဖြစ်ပြီးမန်အောင်မြို့နယ်နှက်ပြင်ကျေးရွာနေသူဖြစ်ကောင်အသက်ခံခဲ့ရတဲ့ဆီယာမကင်ဆောင်ခဲ့တဲ့လက်ကင်ဖုန်းနဲ့အတူဒီဇင်ဘာလ17ရက်နေ့နံနက်ပိုင်းမှာ4000စံတင်မော်ကန်းကြီးမှာဖန်စီရမိခဲ့တယ်လို့သိရပါဗျ။ရခိုင်ပြည်နယ်ရန်ပြဲမြို့နယ်တောင်ရွာကြီးရွာမူလာရန်ကျောင်းဆီယာမကြီးရဲ့အကြောင်းကြားချက်အရမူလာရန်ပြဆီယာမဒေါ်မေဇင်နှင့်ကျောင်းသို့ရောက်ရှိလာခြင်းမရှိတာကြောင့်လိုက်လံရှာဖွေကြရာအချွန်ပြင်းကြီးရွာအနီးကားလမ်းမှာပဲရှေ့ကျောက်ထဲမှာမောက်လျက်အနေထားနဲ့ဒဏ်ရာရရရှိတည်ဆုံနေတာကိုတွေ့ရတယ်လို့သိရပါဗျ။ဒါကြောင့်ဖခင်ဦးအေးရွှေကတရားလိုပြုလုပ်တိုင်ကြားတာကြောင့်4000နည်းမီရဲစခန်းပ31မြင်းဆောင2018ရဇကြီးပုံမှာ302နဲ့အမှုဖွင့်ခဲ့ပြီးကြောက်ဖြူခရိုင်ရဲတပ်ဖွဲ့မှုကိုရိုင်းအနီးကကြီးကျက်ကအထူးအမှုစစ်အဖွဲ့နဲ့စုံစမ်းစစ်ဆေးခဲ့တယ်လို့သိရပါတယ်။စစ်ဆေးပေါ်ပေါက်ချက်အရပြစ်မှုကျူးလွန်သူမှာတော့ချက်အရက်နဲ့ဒဏ္ဍာရီတွေအလွန်အကျွံတောက်သုံးထားရမှာအခင်းဖြစ်ချိန်လူသွားလူလာပြက်တာကိုအခွင့်ကောင်းယူကပြစ်မှုကျူးလွန်ခဲ့ခြင်းဖြစ်တယ်လို့သိရှိရကြောင်းရခိုင်ပြည်နယ်ရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်။